မင်္ဂလာပါ teacher Tena ဖြစ်ပါတယ်ဒီနေ့ကတော့ teacher တို့က grade 10 grade 11 grade 12အားလုံးပေါ့နော်ဒီသင်ချာတွက်မဲ့ကလေးတွေအားလုံးဟိုသုံးတန်းစလုံးမှာပေါ့အခုလောလောဆယ်တော့ teacher အခြေခံသင်နေတာဖြစ်တာဆိုတော့သုံးတန်းစလုံးအတွက်သိဖို့သိရမယ်အသုံးဝင်တဲ့ unit circle လေးအကြောင်းပြောသွားမှာဖြစ်တယ်နော် unit circle လေးဒါလေးကကလေးတို့အားလုံးကတိကိုတိထားရမှာနော်တမတ်တမ်းမှာဖြစ်ဖြစ် तू ကဘာကြောင့်လဲဆိုတော့ chapter အားလုံးမှာ तू ကရောမေးလို့ရတယ်နော်အဲဒီမှာကြုံလုံး teacher တစ်ခါတည်းထည့်ပြောချင်တာကgrade 11 grade 12ကလေးတွေပေါ့နော် grade 10ကအခုလက်ရှိသင်နေတဲ့ grade 10ကက chapter 2 grade 10ရဲ့ chapter 2နဲ့ chapter 3ပေါ့နော် exponent and radical အပိုင်းရဲ့ပြီးရင် teacher တို့ရဲ့ဒီ logarithm အပိုင်းရဲ့ကိုကြည်ညက်မှတ်ရမယ်နော်အဲ့ဒါမကြည်ခဲ့လို့ရှိရင်ကလေးတို့ grade 12မှာဘလို့မှမလွယ်ကူနိုင်ဘူးเออဒီ3ဒန်းစလုံးဟာချိတ်ဆက်နေတယ်လို့တချက်ပြောထားเนาะ3ခုစလုံးဟာချိတ်ဆက်နေတာဖြစ်တဲ့အတွက်ကိုမကြည်မကြည်တဲ့ chapter ကိုပိုင်းအောင်ပြန်ကြည့်ရမှာဖြစ်တယ်။စောင့်မွဲတစ်ခုတည်းကိုကလေးတို့မေးမဲ့မေးခွန်းမဲ့တီးလို့ဘလို့မှအဆင်မပြေဘူး။အဲတချက်ကတော့ဒီမှာတင်တဲ့ lesson နဲ့ဆိုတော့အားလုံးကိုဒီဘဟုတုတ္တရောတီးတင်တာရောဖြစ်တင်တာရောတချက်ထည့်ပြောသွားတာဖြစ်ပါတယ်เนาะ။ဘာကြောင့်လဲဆိုတော့တချက်တို့ကဒီဟာတခန်းပြီးရင်တခန်းကအကုန်ဆက်ဆက်နေတာဖြစ်တဲ့အတွက်ကလေးတို့တခန်းကိုမကြည့်ခဲ့ရင်နောက်တခန်းကူးတဲ့အခါမှာဘလို့မှမလိုက်နိုင်ရင်ပျော်တော့မှာမဟုတ်ဘူး။တင်ချာလဲမလိုက်နိုင်တော့ဘူးဆိုရင်ဆက်ပြီးလုပ်ဖို့အတွက်စိတ်ပါတော့မှာမဟုတ်ဘူး။အဲ့လိုအခက်အခဲဖြစ်သွားနိုင်တယ်။အဲ့တော့ကိုတင်နေတဲ့အတန်းကိုကိုကြည့်အောင်ကြည့်လိုက်။ Grade 11ကလေးကလည်းအခု Grade 11တက်နေတဲ့ကိုမကြည့်ဘူးဆိုရင်တခြားအတန်းတွေလိုမျိုးဟာငါပိတ်ပြီးနားပြီးလွတ်လွတ်ကျွတ်ကျွတ်ဆိုပြီးအငယ်တန်းလေးတွေလိုလုပ်လို့မရဘူးအဲ့တော့အားနေတဲ့အချိန်လေးတွေကိုမရသေးတဲ့အပိုင်းကိုမကြည့်သေးတဲ့အပိုင်းတွေကိုပြန်ကြည့်ရမယ်ပြန်လေ့လာရမှာဖြစ်တယ်เนาะအဲ့တော့အခုဒီ unit circle ကကြာ3ဒန်းတစ်စလုံးနဲ့ဆိုင်လို့ဒီချက်ဒါဟာဘယ် chapter အတွက်မှမဟုတ်သေးဘူး notes အနေနဲ့ဒီချက်အရင်ထုတ်ထားပေးတာဖြစ်တယ်ဒါလေးကကြည်နေဖို့လိုတယ်ဘယ် chapter မှာပဲဖြစ်ဖြစ် तू ကထည့်မေးလို့ရတယ်ပုံစံထဲမှာ teacher တို့ရဲ့ဒီ trigo လေးနဲ့ရောရောပြီးမေးလိုက်တဲ့အခါမှာတန်ရေးရမယ်ပြီးရင်တမတ်တန်တွေအတွက်ဆိုလဲတန်ပြီးဖြည့်ရမှာဖြစ်တယ်เนาะဒါမပိုင်မင်းနဲ့ဒီ grade 11 grade 12 grade 12မှာဆိုရင်ကလေးတို့တော်တော်ဒုက္ခရောက်သွားလိမ့်မယ်เนาะ။ဘာတွေမှမသိဘူးဖြစ်နေလိမ့်မယ်။အဲ့တော့ဒီအခြေခံတွေကပါကူပါမှာဖြစ်မှာမို့လို့ပါเนาะ။ကြည့်ကြည့်အောင်ဒီချက်တို့ကြည့်မယ်။အဲ့တော့ unit circle ဆိုတာကဘာလဲဆိုတာက trigo လေးကိုအရင်ပြောမယ်เนาะ။ trigonometry ဆိုတာကဘာလဲ။ဒီချက်တို့ sin cos tan cot set coset เนาะ။အပြည့်ဆိုရင် trigo ရဲ့6ချိုးက sin cosine tangent cotangent secant cosecant ဆိုပြီးတော့မှအပြည့်စုံပေါ့เนาะ။အပြည့်စုံဆိုရင် sin cosine tangent cotangent secant secant cosecant အတူကောက်ခေါ်ရင်ကြတော့ sin cot tan cot set coset လို့ခေါ်ခဲ့ကြเนาะအဲ့တော့အဲ့ဒီမှာ teacher တို့က trigo တိုင်းတဲ့အခါမှာဘယ်လိုတိုင်းလဲဆိုတာလေးကိုတော့သိရမယ်ဘာအတွက်သုံးတာလဲပေါ့เนาะဒါဆိုရင်အခု teacher တို့က trigo မှာ cos တို့ sin တို့ရေးလိုက်တဲ့အခါမှာသူ့နောက်မှာပါတာလေးပေါ့เนาะသူ့နောက်မှာပါတာလေးဆို teacher ကဥပမာ cos เนาะ cosဒီမှာ तू อ่ะဒီဒီက cos x လို့ရေးလိုက်ဒီ x လေးကဘာလဲဆိုတော့သိရမှာလေအဲ့တော့အဲ့ဒီမှာ sin နေ cos တွေမှာတကယ်တော့အဲ့ဒါလေးကဘာလဲ down တိုင်းတာเนาะဒီ trigo trigo ဆိုတာဒီ sin တို့ cos တို့ tangent တို့အဲ့ဒါလေးတွေကိုခေါ်တာ trigonometry အဲ့ဒီသူ့နောက်မှာပါတဲ့ဟာလေးတွေဒီဘာလဲ down အဲ့တော့ဘယ်အခါမှာသုံးတာလဲဆိုတော့ trigo ကတကယ်တော့ down တိုင်းတဲ့အခါမှာသုံးတာဖြစ်တယ်အဲ့တော့ down တိုင်းတာလို့ပြောလိုက်ရင်အငယ်တန်းမှာတော့ကလေးတို့က degree နဲ့ပဲသိခဲ့ကြတာเนาะဥပမာ20 degree 50 degree ဒီလိုတီးခဲ့တာเนาะ70 degree 30 degree 0 degree 90 degree အဲ့လိုတီးခဲ့ကြတယ်အဲ့တော့အဲ့လိုတီးခဲ့ကြတော့ဆိုတော့ဒီမှာ degree ကတိုင်းတဲ့အခါမှာတကယ်တမ်း degree တစ်မျိုးတည်းမဟုတ်ဘူး down တိုင်းတဲ့ unit က2မျိုးရှိတယ် degree နဲ့ radian နဲ့2မျိုးရှိတယ်ဆိုတာသိရမယ်เนาะ degree ရဲ့ဘာရဲ့လဲ radian ရဲ့ d e g r e e degree နဲ့radian r a d i a n radian အဲ့တော့လွယ်လွယ်မှတ်မယ်ဆိုတော့ degree ဆိုတာကတော့ကိန်းပြည့်လေးတွေပေါ့တချို့က3 degree 4 degree 5 degree เนาะကိန်းပြည့်လေးတွေနဲ့ရေးထားရင်တော့ degree ဖြစ်ပြီးတော့မှ radian ကျတော့ဥပမာတချို့တို့တသမနဲ့ထွက်လာမယ် radian ကိုလွယ်လွယ်မှတ်ရင်တော့ဘာနဲ့ဘာပါနေတာတွေ့ရမလဲဆိုတော့ pine ပါနေမယ်အဲ့တော့ pine ဆိုတာကတချို့ရဲ့တန်ဖိုးဒီ 3.142လို့ပြောတယ်ဒါဆိုရင်တသမဂိမ်းမဟုတ်ဘူးလားအဲ့တော့အဲ့ဒီမှာလွယ်လွယ်မှတ်ရင်တော့ radian ဒီပိုင်းပါနေတာမြင်ရင် down ထဲမှာပိုင်းပါနေတယ်သို့မဟုတ်တသမဂိမ်းနဲ့ထွက်နေတယ်ဆိုရင်အဲ့ဒါဘာနဲ့တိုင်းထားတယ်လို့သိရမလဲ radian နဲ့တိုင်းထားတယ်လို့သိရမှာဖြစ်တယ်
นั่นเลยล่ะแล้วเต็มที่ลีดีเนี่ยยีทาร์เรสเลยเนาะดีกรีเนี่ยตรงมีดอกดีกรีสุดแล้วตันตีเดอปอมาอัศลียีเดมาละแล้วดีกรีตันค่อยลุยอะไรเรเดียนจาร์เราไปบ้านนี่ไหมตรงหัวแต่ตั้มมาเกี่ยเนี่ยทรัมเมสเลยเนาะอันนี้ดาวกูบ้านเนี่ยตายทาร์เลยเรเดียนเนี่ยตายทาร์เลยลูกตียามะแล้วที่เชื่อว่าหน้ามิวส์ลงตียามะดีกรีเทนกรีเอเลเวนกรีทเวลมาจาร์เราดีกรีเนี่ยเลตียามะเรเดียนกูเลตียามาพี่เดอแล้วดียูเนสซากเลยจีเอาเนาะ แล้วที่ยามากาดิอาลิมายามเนาะคอสตูไซน์นู่นเนี่ยนาวกาดิบาเล่ดาวน์ดัมบูบาแล้วที่เชื่อก็เอามาคอสเอ็กซ์อินทูเอ็กซ์ลุยแล้วดีอาร์เอ็กซ์เนี่ยดีวายทาร์เอ็กซ์เนี่ยดีมาจูบาบูวายทาร์เอ็กซ์ก็ดาวน์ดัมบูบจะบีดีเอ็กซ์ก็ยูยูเก่งกันลงเชื่อปาร์เร่แล้วที่นักูดีลามยาวโลไม่ยาวบาบูนั่นเลยเนาะโอ้โหมาดิเชื่อก็ไซน์ 5x ดีกรีโอซีโร่ดีกรีอาศัยเลยนะแล้วซีโร่วันเนี่ยซาเลยไหมดาวน์ได้เนี่ยแล้วอพอยาวตัวบิดเต้เลยที่เชื่อว่าเป็นลูกาซาเลยมาเลยดีกรีโอซีโร่ดีกรีอาศัยเลยนะแล้วซีโร่วันเนี่ยซาเลยไหมดาวน์ได้เนี่ยแล้วอพอยาวตัวบิดเต้เลยที่เชื่อว่าจ้าเรียวมาเบียร์เราเนาะยูเนสซาเกิลก็ยูเนสซาเกิลอธิบายที่ยามากาที่เชื่อว่าดีซาเกิลซาเกิลจะสวายเนาะอันนี้ซาเกิลตะคุมาตัวเรเดียสป่ะเนาะเรเดียสว่าเป็นเลขาตัวเอกว่าเวดีเปล่าสิอะไร
jang mulu di baka plus 1 si yin di baka ba le minus 1 ara y win yu ma le atu tu be apo ga 1 akwa we si de auk ga minus 1 akwa we si me no ara pat pat le di bena unit si da le te unit akwa we be si lo tu ba lo kho da le unit circle lo kho da phit de ara teacher ru down le lai de down le yu teacher ga theta ne tai ne so ba so no theta ne tai ne so ba so da so ye di teacher ru ma ya ma di point ye de akha ma teacher ru point ye ye ti khe bi da di x comma y lo a mat de cha ga de ha la da so ai x comma y lo ye lai di ma trigon ne tai yin ja ra ba pyet daw le cos comma sin phit me no x ko y sin lo mat ba no x niya ma x x ka cos ne tu me y ga sin ne tu me lo pyo da no x ko y sin pyan pyo me no blu mat ma le x cos y sin x comma y cos comma sin no da jaw mulo da di x tan po da ga y tan po phit de da jaw cos di x ko ko sa pyu me sin di y ko ko sa pyu me no y win yo ko sa pyu me a lo teacher degree le yo be a yin pyo ya aw no degree le me balaw ka ni sa le ma le 0 degree paw balaw so teacher x win yo y win yo ne so da x win yo di ma balaw ka sa le 0 degree ya ni set sa de a lo di lo le lai me no down ni ko lhe lai de kha ma down theta ne di je pat ma le dilo pat ma na dilo pat ma na dilo pat ma na na le ya la a lo down ko a lo pat twa ma phit de twa sa bi pat lai da di a paw yauk twa degree ne a yin byaw me blaw le 90 degree phit twa de na a ri 90 ya ni set lhe de kha di ko yauk twa blaw phit twa le 180 degree phit twa de pi di che ba lou ma le set lhe me set lhe lai de kha blaw phit twa le 270 degree phit twa de di ko yauk ya na 290 a ri ya ni set lhe lai ya dabat lhe twa bi dabat lhe twa de twa blaw phit twa le 360 degree phit twa de yamla pyan pyaw me no 0 degree ya ni hle de thai yauk twar de 90 degree set le de 180 degree set le de 270 degree dabat le twar de 360 degree no a raw win yo ni ya ma ari down le de ti ya ma phit de a raw ari ma teacher ru da ga degree ne pyaw lai da radian ne pyaw me radian ne pyaw lai lo shi yin ja raw teacher ru 0 wa raw radian le ba be le 0 wa ni be twar me 0 wa ni bi raw ma dio tai ne kha ma 90 yauk twar ba ne tu da le bye bye ju ne du de na bye bye ju a ri ya ni set le 180 degree di bye ne du de ta kha 360 ya ja ro du bye ba ba lo so da dabat le so di thi ya bye le a ro di o naw ta chan set twa ma ma la
ซีมีซากอลนะนอกถัดตัววัสดุระยะสิเซทับออนไลน์ดอทดูไปมองไปเนี่ยไปเนี่ยดูไปอะไรดูเซมตีอาจารย์ตรีไปไม่ดูเนี่ยดูไหมอะไรทาเลียลดใจยามาพิเศษปะเนาะแต่จะเอาไปลดเซมเลยสิหรอศูนย์อาซาเลเมไนตี้อีกว่าทูไปไม่ดูซาเลเมวันเอตี้อีกว่าทูไปซาเลเมทูเซมตีอีกว่าทูตรีไปไม่ดูอะไรมาดิเจดีกรีอาโซยาเคลมเทนาร์ตัวเก้าสุราพิเศษอะไรดีกรีสราวรักกว่าตีเนียมาพิเศษ นั่นเลยมั้งล่ะเปียบเปียบไปไหมยูเนสเซอร์เกิลมาที่เชื่อว่ากว่าวิธีอารมณ์เราชีได้เลยปั๊บเลยวันยูเนสชีได้ปั๊บเป็นเอ็กซ์วันยูปั๊บเป็นส่วนยี่ plus 1 ดีเป็นส่วนยี่ minus 1ชีเมย์วันวันยูมาอพอสูว่าอสูม minus 1ชีเมย์ดีกรีเลเมย์ศูนย์อาซาเลเมย์90อีกว่าทูไปไม่ดูวันเอตี้อีกว่าทูไปดูซัมตี้อีกว่าทูตรีไปไม่ดูทรีซิสตี้อีกว่าทูดูไปลงเนี่ยมาเชื่อเนาะถ้าจำลูกก็สก็มาสายลูกเปียวไล่เดียวว่างก็มาศูนย์สูชีก็ไปเลย cos นอกจากศูนย์ถ้าจำลูกที่เชื่อว่าเอ็กซ์วันยูบอกมาดีคอสตัมพูเวชิเมย์วันยูบอกมาไซน์ตัมพูเวชิเมย์จำเปียวไหมเอ็กซ์วันยูบอกมาคอสตัมพูเวชิเมย์วันยูบอกมาไซน์ตัมพูเวชิเมย์มามีเปล่าอะไรเอ็กซ์วันยูบอกมาก็คอสตัมพูเวชิเมย์ลูกเปียวเรตัวดีกรีด้วยบ้างไหมลูกด้วยมาเลยก็ศูนย์นะก็ศูนย์ดีกรีส่วนยี่วัน นะก็สเปเชียลเลยเปล่านะที่วันยูมาดูตามผู้เปเชียลเลยก็สตามผู้เปเชียลเมื่อสุดที่มาชีเรดีกรีเรโก้ก็สเนลล่าด้วยอย่างวันเช่นไปเลยปัลลุสระที่เป็นมาเปล่าชิลุเลยกว่าวิกาวันเช่นเดียวจะจำลูกก็ศูนย์ดีกรีอีกว่าทูวันก็ทรีซิสตีดีกรีอีกว่าทูวันก็สองไปอีกว่าทูวัน นั่นแหละนะแล้วที่เป็นก็เสียบอยู่ไหมแล้วที่เป็นก็ใช้เรื่องนักคู่กูเลยก็สเนลล่าด้วยแบบเช่นเลยมายนัสวันเช่นไปไหมแต่จำลูกก็ศูนย์ดีกรีอีกว่าทูมายนัสวันก็สไปอีกว่าทูมายนัสวันวันวันยูบอกมาไซน์ตัมพูเวชิเมลูกเปียร์เรตัวที่อันนักคู่กูโอไซน์เนี่ยด้วยแบบเมย์แต่จำลูกไซน์90ดีกรีอีกว่าทูวันมาเปลี่ยนไซน์ไปไม่ดูอะไรวันเช่นไปนะไซน์ไปไม่ดูอีกว่าทูวันแล้วส่วนเอาไปก็จะรอไซน์ดูเซมตีส่วนเปล่าเช่นมาเลยมายนัสวันเช่นไ
ဖြစ်ပါတယ်เนาะ x ဝင်ရိုးပေါ်ကို sin နဲ့လာတွင်းရဲ့0ဖြစ်ပါတယ်ဒါကြောင့်မလို့sin 0ဆို0 sin 360 degree ဆို0 cos sorry sin 2π ဆိုရင် 0ဖြစ်ပါတယ် sin 180 degree ကလည်း0 cos π ကလည်း sorry sin π ကလည်း 0ဖြစ်ပါတယ် နားလည်ပြီလားအဲ့တော့y ဝင်ရိုးပေါ်ကိုတီချာတို့က sin နဲ့တွဲထားတာမဟုတ်လားအဲ့တော့ sin နဲ့တွဲထားတဲ့တန်ဖိုးကို cos နဲ့လာတွဲမယ်ဆိုရင် 0ဖြစ်ပါတယ် cos 90 = 0 sin cos π / 2 = 0 cos 270 = 3π / 2 0ဖြစ်ပါတယ်နားလည်ပြီလားဒါကြောင့်မလို့တီချာတို့ကကလေးတို့ကဘယ်လိုမှတ်မှာလဲ x ဝင်ရိုးပေါ်မှာ cos နဲ့ပဲတွဲမယ်အဲ့တော့x ဝင်ရိုးပေါ်ကဒီဂရီကို sin နဲ့လာတွဲရင် 0ပါ y ဝင်ရိုးဒီ sin နဲ့ပဲတွဲပါမယ်အပေါ်ဘက်ကိုတွဲရင် y အောက်ဘက်ကိုတွဲရင် -1 เนาะအဲ့တော့ y ဝင်ရိုးဒီ sin နဲ့တွဲမယ်လို့ပဲမှတ်ထားရင်ရပြီ cos နဲ့လာတွဲရင်ဘာဖြစ်သွားမလဲ 0ဖြစ်သွားမယ်ဒါကြောင့် cos 90 = 0 cos π / 2 = 0 cos 270 = 0 cos 3π / 2 = 0ပါ ရမလားမှတ်တယ်မလားအဲ့တော့ဒီ units ကလေးကိုလက်ကချရေးလိုက်เนาะဆမ်ဝဲဖြစ်မာတွေပါဖြစ်ဖြစ်အဲ့တော့အလွတ်ကလေးပါဖြစ်နေရမလဲရနေရမယ်တမတ်တန်တွေပါတွေတွဲရတဲ့အခါမှာလဲတချို့ကဒါတန်းပြီးထည့်ရမှာဖြစ်တယ်ပေါ့เนาะမြန်မြန်လေးတွဲရမှာမလားတမတ်တန်ဆိုရင်အဲ့တော့တန်းပြီးထည့်ရမှာဆိုတာဒါလေးကအလွတ်ရနေရမှာဖြစ်တယ်เนาะအဲ့တော့ဒါလေးချက်ထားပြီးတုံတန်းစလုံးရဲ့တက္ကသိုလ်ဆက်တဲ့
down ni dai ni da phit de twa trigonometry ma x comma y lo yi dai de kha ma cos comma sin phit twa de x ka cos ko ko sa pyu bi x cos y sin lo mat ba me da chaung x win yo di cos tan pho bae twae ba me y win yo di sin tan pho bae twae ba me a lo tu twae ba me lo pyo tha de ha ko
cos နဲ့တွဲရမယ့်ဟာကို sin နဲ့လာတွဲရင် 0 ပါ sin နဲ့တွဲရမယ့်ဟာကို cos နဲ့လာတွဲရင် 0 ဖြစ်ပါတယ်ဒါကြောင့်မလို့ teacher တို့ကဒီ unit စာကောက်မှာ down လဲရင်ဘယ်လိုလဲမလဲ 0 ကနေစလဲမယ်အပေါ်ရောက်သွားတဲ့ 90 equal to pi by 2ဆက်လဲတဲ့ 180 equal to pi ဆက်လဲတဲ့ 270 equal to 3 pi by 2ဆက်လဲတဲ့ 360 equal to 2 pi လို့ကြက်ထားမယ်ဒါဆိုရင် x ဝင်ရိုးပေါ်မှာရှိတဲ့ d degree လေးတွေကိုမျက်စိထဲမှာမြင်ပြီးဆိုရင် cos 0 ဆို1 cos 360 1 cos 2 pi 1เนาะဒီဘက်ကိုလာတွဲမယ် cos 180 equal to minus 1 cos pi equal to minus 1 sin နဲ့လာတွဲမယ်ဆို0ဖြစ်သွားမှာမို့လို့ sin 0 equal to 0 sin 360 equal to 0 sin 2 pi equal to 0 sin 180 equal to 0 sin pi equal to 0လို့အလွတ်ရနေရမယ်เนาะအဲ့တော့ y ဝင်ရိုးပေါ့ကို sin နဲ့တွဲမယ်လို့ပြောတဲ့အတွက် sin 90 equal to 1 sin pi by 2 equal to 1เนาะ sin 270 equal to minus 1 sin 3 pi by 2 equal to minus 1cos net ตั้วตั้วไล่0ဖြစ်သွားမှာမို့လို့ cos 90 equal to 0 cos pi by 2 equal to 0 cos 270 equal to 0 cos 3 pi by 2 equal to 0လို့တန်းပြရနေရမှာဖြစ်တယ်။ရပြီလား။ဟုတ်ပြီနော်။ဒါလေးကိုကြည့်နေအောင်ချက်ထားပြီး notes ထဲမှာမှတ်ထားပြီးကလေးတို့ဒါကလွယ်လွယ်ကူကူပဲ chapter မှာပဲပါပါတန်းပြီးတမတ်တန်နေပါလိမ့်မှာတန်းဖြည့်နိုင်ဖို့အတွက်ဖြစ်ပါလိမ့်။ရမယ်နော်။အဲ့တော့ now video လေးတွေကိုဆက်ဆောင်ကြည့်ပေးပါ။အားလုံးမင်္ဂလာပါ။